สมอดูนินโอนังสุปโนฮาวเทงโบจิวเวียแข็งทำกันเอาตอนเนဒီနေ့မှာဆီယမကတက်ကြတန်တဲ့ကတင်ဂီတာရဲ့နာမည်ကိုတင်ကြားပေးသွားမှာဖြစ်ပါတယ်အခုပဲဆီယမနဲ့အတူတူလိုက်ကြည့်ရှုကြရအောင်ဂျူဘီယာခဲန်ဟမ်ကနောတော်နဲ့တက်ကြတန်တဲ့ကတင်ဂီတာရဲ့နာမည်ဒီဘက်ကကြတော့တင်ဂီတာတွေပဲဖြစ်ပါတယ်ဒီဘက်ကြတော့အတန်ထွက်တွေပဲဖြစ်ပါတယ်ဒီဘက်ကစာတွေကြတော့အသုံးပြုပုံတွေပဲဖြစ်ပါတယ်ဟုတ်ကဲ့ဒီရဲ့တင်ဂီတာရဲ့အတန်ထွက်ကြတော့ဒီရဲ့တင်ဂီတာရဲ့အတန်ထွက်ကြတော့ vo ဒီရဲ့တင်ဂီတာကြတော့ rain ဒီရဲ့တင်ဂီတာကြတော့ play ဒီရဲ့တင်ဂီတာကြတော့ jam ဟုတ်ကဲ့ဒီရဲ့တော့ကြတော့မြန်မာဘာသာမှာဆိုရင်တော့အောက်ကမြစ်ပေါ့နော်ဒီရဲ့ vo ကြတော့မြန်မာဘာသာမှာမရှိပါဘူးဆမတို့ရဲ့အားစာမှာဆိုရင်တော့အတန်ဆွဲစေတဲ့အခါမှာဆိုရင်တော့ဒီရဲ့ vo ကိုသုံးပေးရပါမယ် rank ဒီရဲ့ rank ကြတော့မြန်မာဘာသာမှာဆိုရင်တော့ဝိဆနှလုံးပေါက်ပေါ့နော်ဆမတို့ရဲ့အားစာမှာဆိုရင်တော့ rank အတန်မြင့်စေတဲ့အခါမှာဆိုရင်တော့ဒီရဲ့ rank ကိုသုံးပေးရပါမယ် play ဒီရဲ့ play ကြတော့အတန်ဆောက်စေချင်လို့ရှိရင်သုံးပေးရပါမယ်ဒီရဲ့ play ကြတော့အတန်ဆောက်တယ်နှက်တယ် jam ဒီရဲ့ jam ကြတော့အတန်ပြော့တယ်ပေါ့နော်အတန်ပြော့စေချင်လို့ရှိရင်ဒီရဲ့ jam ကိုသုံးပေးရပါမယ်ဟုတ်ကဲ့ဥပမာမဆိုရင်တော့ဒီရဲ့ကာအတန်မြင့်တယ်ပေါ့နော်ကာဒီရဲ့ကာကြတော့အတန်ဆွဲတယ်ဒီရဲ့ကာကြတော့သူရဲ့အတန်ကတော့စောက်တယ်နှက်တယ်ပေါ့နော် jam အတန်ပြော့တယ်ပေါ့နော်ဟုတ်ကဲ့အားလုံးပဲနားလည်ကြမယ်လို့ထင်ပါတယ်အခုဆင်မကရင်ဥဆုံးဖတ်ပြသွားပါမယ်ဂျူဘီယာခဲန်ဟမ်ကနောင်တော်နေတော့ vo rain play jam ဟုတ်ကဲ့အခုဆင်မကနောက်ထပ်တစ်ချိန်ပြန်ဖတ်ပြပါမယ်ဂျူဘီယာခဲန်ဟမ်ကနောင်တော်နေတော့ vo rain play jam ဟုတ်ကဲ့အားလုံးပဲရကြမယ်လို့ထင်ပါတယ်အခုဆင်မနဲ့အတူတူလိုက်ဆိုကြည့်ရအောင်ဂျူဘီယာခဲန်ဟမ်ကနောင်တော်နေတော့ vo rain play jam ဟုတ်ကဲ့အားလုံးပဲရကြမယ်လို့ထင်ပါတယ်တန်ကေဂျူဒန်ခခိုင်ရောစမွာဒိုနင်အော်နန်ပနောဟောက်လေထနင်ရောနန်အပနဲ့တခေါ်လို့ဒါနင်မနဲ့ရန်ဒဲလိုက်အရှဲတစ်ဖစ်စင်တော့ဒီရဲ့ဗီဒီယိုလေးကိုကြည့်ရှုပေးတဲ့သူအားလုံးကိုအထူးပင်ကျေးဇူးတင်ရှိပါတယ်ဒီနေ့မှာဆင်မကဒီလောက်ပဲတင်ကြားပေးသွားမှာဖြစ်ပါတယ်ဒီထက်မကပို့ပြီးတော့လေ့လာနိုင်အောင်လို့ဒီရဲ့ page လေးကို like and share လေးလုပ်ပေးဖို့မမေ့နဲ့เนาะနောက်သင်ခန်းစာမှာပြန်တွေ့ကြရအောင်